မင်္ဂလာပါရှင်။ Natural English စီစဉ်ကနေကြိုဆိုလိုက်ပါရစေ။လူသားတွေမိတင်းနေထိုင်တဲ့ဒီကမ္ဘာမြေကြီးကနေရမင်းတို့လူသားတွေကိုပေးဆွနေတဲ့တဘာဝအကျိုးကျေးဇူးတွေတဘာဝနည်းလမ်းတွေအကြောင်းကိုဒီအစီအစဉ်ကနေတင်ဆက်ပေးနေရမှာဒီတစ်ပတ်မှာဆိုလို့ရှိရင်လေဒီလိုຫນွေဥရာသီမှာပေါ်လာတတ်တဲ့မယန်းသီးရဲ့အကြောင်းကိုရမင်းနဲ့မှုနဲ့ပရိသတ်ကြီးကိုတင်ဆက်ပေးတော့မှာပါရှင်ရေဒီလိုချိန်ဆိုလို့ရှင်နေလေယူလေးလေတိုင်းပြီးတော့အဝေါငတ်တန်လေးလေကြအေးရအောင်မှာမှာအရသာရှိလာတယ်မယန်းသီးလေးလေပေါ့အချိန်နော်ဟုတ်တယ်အပြင်မှာဆိုလို့ရှင်အခုအပူချိန်ကတဖြည်းဖြည်းနဲ့မြင့်လာပြီလေအဲ့တော့လူတွေကဘာမှမလုပ်ရသေးဘူးအလိုလိုနေနဲ့ဒီအပူချိန်ကြောင့်ပင်ပန်းပြီးတော့ပေါ့နော်ပင်ပန်းနှွမ်းနေပြီးရှင်ပူတာကြီးဖြစ်တတ်တယ်အဲ့လိုချိန်မှာဆိုလို့ရှင်ဒီချိုချင်မွေးအရသာရှိရမယန်းသီးလေးတကယ့်ကိုနှစ်တုတ်တာပဲနော်အဲ့တော့ဒီမယန်းသီးလေးတွေနောက်မယန်းပြားလေးဆိုလို့ရှင်ရမင်းတို့နွေရသီးနဲ့တွဲပြီးတော့ညှို့နေရတဲ့အစားအစာတစ်ခုတော့ဖြစ်လာပြီနော်ဟုတ်တယ်ဘုရင့်ငယ်တော့ဆိုလို့ရှင်အေးမယန်းသီးလေးကသူကအချိုစိန်ထားပြောတကြဖို့ပနဲ့ပြားဆိုပြီးတော့ဝယ်စားလေပြောရင်းနဲ့တော့စားကြပါပြီเนาะဟုတ်တယ်เนาะ तू သူရရတာကြောင်ညာလေးတန်းနဲ့ပြောဘယ်လိုပြောရမလဲပေါ့ဟုတ်တယ်ကဲဟုတ်ပါပြီစားကြနာလေးခဏထားပြီးတော့မယန်းသီးရဲ့အကျိုးကျေးဇူးတွေကိုလည်းပရိသတ်တွေသိအောင်ပြောပြရအောင်မယ်လေဟုတ်တယ်အဲပြောပြရမယ်ဆိုလို့ရှိရင်ဒီမယန်းသီးမှာလည်းစင်းစွမ်းထက်တာတွေအများကြီးပဲရှိရမှုရဲ့ तू ကသွေးဝမ်းသွားတာတော့နောက်ပြီးတော့တစ်ခါကြလို့ရှိရင်ယမင်းတို့မတန့်တဲ့အစာတွေစားမိဝမ်းကိုက်တာတွေဖြစ်တတ်တယ်လေအဲ့လိုယောဂမျိုးအတွက်ဆိုလို့ရှိရင်ဒါမယန်းသီးကတကယ်ကိုဒီစင်းစွမ်းကောင်းပဲပေါ့နော်နောက်တစ်ခုကကြတော့ तू ကသွေးကြောင့်ဖြစ်တဲ့ယောဂတွေနောက်အဖျားဟောင်းတွေအဲ့ဒါတွေလည်းတတ်တာစီရလေမယန်းသီးရဲ့အရသာချိုချင်းနေလေအဲ့တော့ချိုချင်းရတာရှိရတဲ့အတွက်ကိုရင်းရဲ့အပူတော့အေးစီရဲ့နောက်ပြီးတော့မယန်းသီးစားပေးမယ်ဆိုလို့ရှင်ကိုရင်းမှာအပူများနေအောင်လည်းတော့ရှင်းချပေးနိုင်တယ်။အော်နောက်ပြီးတော့ဒီနှွေးရဲ့အပူတော့အန်တူးနိုင်ဖို့ဆိုလို့ရှင်မယန်းသီးလေးစားပေးမယ်ဆိုတော့အန်ခိုက်ပေးတဲ့ဟုတ်တယ်နော်။အရန်အစဉ်ပြေရနော်။ဘာလို့လဲဆိုတော့ဒီနှွေးရသီးဆိုလို့ရှင်အပူချိန်ကပူတယ်။အဲ့လိုအပူချိန်နေများတဲ့အချိန်မှာမယန်းသီးပေါ်တယ်။တနည်းအားဖြင့်မယန်းသီးကကြတော့အပူကိုပြန်ပြီးတော့နိုင်တယ်။အဲ့တော့ကြတော့တဘာဝတရားကြီးကလုံးဝအောင်နော်သူဟာနဲ့သူအဆင်ပြေအောင်ဖန်တီးပေးထားတယ်နော်။ဟုတ်တယ်။တော့တရားကြီးကသူဟာနဲ့သူအဆင်ပြေအောင်ဖန်ဆင်းပေးထားတာ။အဲ့ဒါကိုပဲမို့လို့လူသားတွေကအကျိုးရှိရှိဘလို့အသုံးချရမလဲဆိုတော့ပဲတွေးတော့အမှာဟုတ်တယ်အဲ့တော့ဒီမယန်းသီးအကြောင်းကိုဆက်ပြောရမယ်ဆိုလို့ရှိရင်သူ့ရဲ့ကောင်းကျိုးကဘာရှိသေးလဲဆိုတော့တခါတလေကြာရင်ယမင်းတို့ဒီအသားရေရအယိုးရေရလေးကိုက်တက်တာရှိရယ်နော်အဲ့လိုမျိုးဝေဒနာရဲ့အတွက်ဆိုလို့ရှိရင်လည်းဒါမယန်းသီးကလုံးဝအစည်းစံကောင်းမယ်တဲ့ယမင်းရောမယန်းသီးကြိုက်တာကျမကကြိုက်တယ်လို့ပြောရမှာပဲမူရဲ့ဒီယမင်းကဆိုလို့ရှိရင်အချိုစိန်ထားတဲ့မယန်းပြားလေးလည်းကြိုက်တယ်အဲ့တော့မယန်းသီးအချိုသီးလေးတွေကိုဒီတိုင်းစားရတာလည်းကြိုက်တယ်မယန်းသီးကဒီမြန်မာနိုင်ငံမှာပုံစံမျိုးစုံနဲ့စားတယ်နော်ခုနကပြောသောမယန်းအချိုသီးလေးဆိုလည်းဒီတိုင်းစားတယ်မယန်းသီးကိုတို့တုတ်စားတယ်ငပိထောင်းထောင်းစားတယ်ငပိချက်ချက်စားတယ်နောက်မယန်းသီးအရင်နေကိုကြတော့အချောက်လုပ်ပြီးတော့ဒီအသားရင်ငိုင်းနဲ့တွဲချက်ပြီးတော့စားတယ်နော်ဟုတ်တယ်ဟုတ်တယ်နောက်ပြီးတော့အဲ့လိုစားတဲ့အခါမှာအချိုသေးသေးရှိသေးရယမင်းအဲ့လိုမယန်းသီးကိုချက်စားတာတို့တုတ်စားတာတို့စားတဲ့အခါမှာဒီဂရင်းပြတ်တာတို့တခါတလေကွာဒီဂရင်းကဂရင်းမလိုက်တဲ့ဟာမျိုးတွေရှိရကွာ။နွေရသီးကလည်းအရန်ပူတဲ့အခါကျတော့အဲ့လိုမျိုးခါကြလို့ရှိရင်မယန်းသီးလေးစားပေးမယ်ဆိုလို့ရှိရင်သူကအစာအတော့ကိုဟိုကောင်းကောင်းမွန်မွန်စားလို့ဝင်တာပေါ့နော်။အဲ့လိုမျိုးဂရင်းရှင်းသွားတာ။ဂရင်းရှင်းသွားတာဟုတ်တယ်။အဲ့မို့သူ့ရဲ့အရသာချင်းပြုံးပြုံးလေးဆိုခုနပြောလို့ရင်လဲအေးစီရဲ့ဂရင်းလဲရှင်းစီရဲ့ဆိုတဲ့အခါကျတော့ဒီလိုပူနေတဲ့အချိန်မှာအစာတော့စားခြင်းစိတ်ကိုပို့ပြီးတော့ဖြစ်တာပေါ့နော်။ကဲအဲ့တော့မယန်းသီးမှာအစွမ်းနေအများကြီးကျန်သေးရယ်เนาะအဲ့တော့ခုကဆက်ပြီးတော့ပြောပြလိုက်ပါအောင်ပြောရမယ်ဆိုလို့ရှိရင်ဒီမယန်းသီးကိုစားရည်စိမ့်ပေးထားတဲ့အရေးတောက်ပေးမယ်ဆိုလို့ရှိရင်เนี่ยဝမ်းကိုက်တာတို့နောက်ပြီးမီးရဝမ်းသွားတာတို့သတ်တာစီရယ်နောက်ပြီးတော့အဲ့စားရည်စိမ့်ထားတဲ့မယန်းသီးကိုပဲတုပ်စားပေးမယ်ဆိုလို့ရှိရင်เนี่ยဒီဝမ်းကိုက်ပိုးတွေကိုသိစေနိုင်တဲ့အစွမ်းအာနေတဲ့နေရှိရယ်တဲ့အဲဂျမင်းကခုနပြောတဲ့မယန်းသီးကြောက်အကြောင်းထပ်ပြီးတော့ပြောပြလိုက်မယ်เนาะမယန်းသီးကြောက်ဆိုတာကြတော့သူကမယန်းသီးအရင်တွေကိုအချောက်လှမ်းထားတာပေါ့เนาะပြီးတော့ခုနပြောသလိုသူ့ကိုအသားတွေငါးတွေနဲ့ချက်စားတာပေါ့မှုစားဘူးလေတော့ကြတော့ဝတ်သားနဲ့မယန်းသီးကြောက်ချက်တာလေသူရတာချင်းပြုံပြုံလေးမအီတော့ပဲနဲ့စားလို့ရအောင်လေနော်သူကစားလို့ကောင်းတာရေမဟုတ်သူစီမှာလည်းအကျိုးကျေးဇူးရရှိသေးရမှုရဲ့ဒီမယန်းသီးကြောက်ကကြတော့သူကခုနပြောသလိုရှိရင်အေးစီတယ်နောက်တစ်ခုကအသေးစီဖုံးတာကိုလည်းကောက်ွယ်ပေးနိုင်တယ်ပြီးတော့မှုခုနပြောသလိုဝတ်သားလိုမျိုးပေါ့နော်သူကပုံမှန်အဖြစ်ဆိုအစီများတဲ့အသားပေါ့အဲ့လိုအသားထဲမှာပါတဲ့အစီတွေကိုမယန်းသီးကြောက်နဲ့တွဲပြီးတော့ချက်ပေးလိုက်မယ်ဆိုရင်လည်းသူကအဲ့ဒီအစီတွေကိုအလိုလျောက်ခြေဖြတ်ပေးပြီးသားဖြစ်တယ်ဒါပေမဲ့သူရဲ့ချင်းပြုံပြုံအရသာလေးကဝတ်သားတွေကိုစိတ်ဝင်သွားပြီးတော့မှမအီတော့ပဲနဲ့ပေါ့နော်အရသာချင်းပြုံပြုံလေးနဲ့စားလို့ရအောင်လေတဲ့ဟုတ်တယ်အာနောက်ပြီးတော့လေးရမယ်တိတာသူကမယန်းသီးမာလေးအဲ့လိုမျိုးအကျိုးအာနိသင်တွေရှိတာမဟုတ်မယန်းသီးမာလေးရှိရဲ့တဲ့ဟုတ်တယ်နော်အဲ့တော့မှုကဆက်ပြောပြလိုက်ပါအောင်မယန်းသီးရောဘာတွေကောင်းလဲဆိုတာပြောပြမှာပေါ့မယန်းသီးကလည်းမယန်းသီးလိုပဲအကျိုးအာနိသင်တွေရှိရဲ့ဆိုတဲ့အတွက်ဝမ်ယောဂအတွက်သုံးလို့ရတယ်ပြီးတော့ဝမ်ရှော့ရဲ့အခါမှာတဲ့မယန်းသီးကဝမ်ပိတ်စီအနေနဲ့လည်းသူကသုံးလို့ရသေးရဲ့တဲ့အာနောက်ပြီးတော့မယန်းသီးကဒီလိုရှင်ပြည့်ရှင်ခဲအတွက်လည်းသူကသုံးလို့ရတယ်တဲ့အဲ့မယန်းသီးကိုပဲအမုတ်လုပ်ပြီးတော့တောက်ပေးမယ်ဆိုလို့ရှိရင်လည်းသူကကြောက်ယောဂကိုကွယ်ပေးနိုင်တယ်အများကြီးပဲဟုတ်တယ်နော်အာမယန်းသီးကတော့ဒါမြန်မာလူမျိုးတွေရဲ့အသေးဆွဲအသီးပဲပေါ့နော်အခုလိုမျိုးဆောင်းကုံနှွေအခုဒီနှွေဦးမှာဆိုလို့ရှိရင်ပေါ်လာတတ်တဲ့တဘာဝအသီးပဲနော်သူက
Pari kau na leh so tu si mana ni ni malu ni ni semua no tezo tak ko abo tak ko pare de. Ni yang dia cino tezo tak pare de. Nampak ahi cino jaro abo tak le pare. Alu dah nampu long pare ati ubah no dilu mula jadi kupiang cima sabi mesoin. Dilu cima pcet de pchana rari naujoka puri guna ru kau kepi nani de biro lulu ubah no. Ni thay kau mula cima si alu tim ni malu ayu bila si jani malu pobya thay le. Ade. Di ni yang dia ubah mula ni malu ni malu solusin. Acho เปลี่ยนเปลี่ยวซาลิชิเอ๋ป่ะแล้วเปลี่ยวเมียนดี้ตู้โซลูชั่นเนี่ยตามญาติมานักงานมามาชิมาผิดซาจ่าได้ถ้าหินตะขั่วหลุดเลยเปลี่ยวเลยอ่ะเปลี่ยวเมียนดี้ตู้ตาเลยๆตอนเมียนดี้ตู้ดอเมย์โซลูชั่นดีเมียนดี้อนุเลรีโหป่ะเนาะเมียนดี้อนุเลรีโหตู้ตาเมียนดี้โหดีเทคโกเผ่เทคโกเผ่เปลี่ยวอะไรเนี่ยทะจันดีเปลี่ยวอสิโหถูกป่ะเนาะเปลี่ยวไอ้ทะจันลีได้หาเลยป้าๆเลยตะขาเปลี่ยนดีเปลี่ยวจะต้องผิวจะต้องน
ียมีอดทิ้งนะไอ้เมียนดีตัวกาเลยท่านแค่นี้ไม่ใช่เหี้ยเนาะทำไมพอวิโรก้าสูรุษเองที่มีมาลุงยูซาเตเดฮินตัวเอสสูรุษเองเมียนดีตัวลีเนสเองปูตีฮิงาเนาะนั่นก็จะเราปูญโจเจอะไรลีเนตัววิโรสามเอสุนแล้วว่าพี่ส่งในฮินตัวเอสเป็นเนาะเข้าใจเนาะเพราะเราหน้าทางวิโรซาเจนอะไรแกสะสมหัวที่เมียนดีตัวเด่นอยู่เปรียบอยู่ตัวสุดรอยฉันไม่อยากจะเราเมียนดีเอชูเซนเนี่ยอยู่เปรียบอะไรมั้งล่ะเปรียบอะไรไหมฉันไม่เล่ใจเดลีเนาะเราลูรายอยู่ยิงโซเปรียบไหมลูรายอยากจะเราเมียนดีเย่ซาเย่ตาชาเย่ชินุเย่นับรอไอเมียนพี่เอาเสียงแบบปลิ้งเย่ลูเลยบ่เนาะอุจงโลมาจะเราแม่ยามจะใส่แม่ปลิ้งโอชินุ้ยเนี่ยใส่มีดอกติชาเซียมาอ่ะลูกเราตาจะเราจะไม่นึกอาจารย์ใส่ทามาลีไอ้ปลิ้งเนี่ยมาไอ้รอไอ้ปลิ้งตั้งตัวอ่ะนับประเทศได้มาปุ่มอะไรไปชินุ้ยเกลือชินเลยตีตัวออกมาเนาะตาชินุ้ยเนี่ยยังใส่ไรตาบ่ปีจ่ายไอ้ปลิ้งเนี่ยชินุ้ยเดียวตัวปีสามเนี่ยติชาเย่ชินุ้ยเอพโชไทยชินุ้ยโอไอ้ปลิ้งเนี่ยอุปยันเทปีจ่ายยี่ติชาเซียมีดอกทัชเชนเชนอซิทอทายแม่ยามจะลีเดียวไอ้เดียวเทปีอพงติชาลงอพงมโนเพราะไอ้มายี่เกติตาชีเอส่วนไอ้เดียวเทท่าท้ามวยที่ยังท่าเลยยาเร่ลูกมีตรงนี้เราท้าวิโซลูชันถ้าสร้างลูกกองเนี่ยไม่ยั่งยาชูสิงเดียวยาบีบอ๋อนี่เดือนเรียนเลยเลยไปเนาะแล้วพูดเลยไม่ยั่งยาชูสิงน่าใจด่าสุดหรอไอ้เดียร์ยาเลยสิงสายเอาแน่เลยมันปีเดียวเนาะอ๋อปีเดียวละโอ้สาชูจันดีเลยจะไม่ยั่งยาเนี่ยสาชูเนี่ยด้วยวิสามาถ่ายไลน์มาเนาะสาชูลงเนี่ยเลยเลยเลยเว้ยมูเย่ตะช้าลูเม่สาลูเม่นับร้องเฮลตีใส่มุนเนเน่ลูเม่บ่เนาะจะช่วงว่าจะรอเลยเนื้อจูหมอกลีเนเน่เทลิชีไอ้ยาลีดูตั้มมาหมวยไลน์ยาบีไอ้มาลีมูซินซามีอะไรตะคุเชียดีล่ะไอ้เมียนยาโอ้จ้ารออโชเซ็งตะคาเรดีปะลิ้นเนี่ยแทบย่อเซ็งนาสุดแล้วคาจ้ารอไอ้ปะลิ้นโอ้ไอ้เมียนยาหน่ายพี่อยู่แล้วคาจ้าไอ้หน่ายได้ซ้นอ่ะตั้นเช่นบ่รอหลุมมาเต็มเนาะไอ้หลุมเนี่ยวะเนาะดีปะลิ้นเนี่ยอ่ะอาจารย์ท้าทายมาโอ้อะปะลิ้นเนี่ยดีเมียนยาอยู่แล้วคาจ้ารู้ชินซ้นตั้นๆลีเนี่ยอยู่มั้ยส่วนเนี่ยไอ้แท้อ่ะเมียนยาเนี่ยตามันแทบปูไปแล้วคันเลยเนี่ยแล้วทุกตริท้ามาจ้ารอไอ้อโชเซ็งท้าเนี่ยเมียนยาเนี่ยตัวจุบไปแล้วเซ็งนี่ด่าซะลุยาดีเลยละเสร็จดีเลยวะเนาะไอ้อวายังตั้นพี่แล้วมาပြောနေပြီဆိုလို့ရှိရင်တော့အိမ်မယံပြရီကိုမစားတင်တော့ဘူးတဲ့။ဟောဒါလည်းမှတ်ထားမယ်နော်။အဲဆိုမှုကမယံတီကြောင့်အကြောင်းဆက်ပြောလိုက်မယ်။မယံတီမှာကအချင်တီရဲ့အချို့တီရဲ့ဆိုပြီးတော့သူကနှစ်မျိုးရှိတာလေ။အဲပြီးတော့အိမ်မှာမှာမယံချင်တီအရင်နေကိုအချောက်လုပ်ပြီးစားကြတယ်။သူကအကြိုက်လေးတင်ထားလို့ရတော့မယံကြောင့်လှုပ်ထားပြီးတော့ဒီကိုလိုတဲ့အချင်ကြောင့်မှသူကစားလို့ရတယ်တဲ့။ဟုတ်တယ်နော်။ဒီလိုမျိုးဆိုလို့ရှိရင်ဒီလိုချင်ဆိုလို့ရှိရင်မယံတီတွေလည်းပေါ်မှာပေါ့။အပြင်မှာလည်းနေအောင်ကောင်းကောင်းအောင်ရတာ။အဲ့တော့မယံတီတွေဝယ်နေအောင်ကောင်းကောင်းအောင်မှလှမ်းထားလိုက်နော်။အဲဆိုလို့ရှိရင်သူကတစ်နှစ်လုံးခံတယ်တနေ့လုံးခံတဲ့မိုးရသည်မှာလည်းထုတ်စားလို့ရတယ်ခုနပြောသူအသားတွေငါးရီနဲ့ချက်ဆိုင်နဲ့ကောင်းတယ်ဆိုတော့မယန်းသီးကြောက်ကလည်းတနေ့လုံးစားလို့ရတဲ့အစားစားပဲเนาะဟုတ်တယ်သူ့ကိုဒီမိုးရသည်တွေပိုင်းမှာဆိုလို့ရှိရင်လည်းယမင်းတို့ပြန်ပြီးတော့เนาะချက်စားလို့ရတယ်ဆိုတော့သူကတနေ့လုံးစားလို့ရတဲ့အသီးပဲเนาะမြန်မာနိုင်ငံမှာဆိုလို့ရှိရင်တော့ဒါမယန်းသီးကိုအသီးကရနေစားပြီးတော့လုံးဝမယန်းသီးအရင်ရောက်တဲ့အထိเนาะပုံစံမျိုးစုံနဲ့စားတယ်အဲခုနပြောသူတို့မယန်းသီးကိုစားရည်စိမ်ပြီးစားရလည်းရှိတယ်နောက်မယန်းတနက်မယန်းသီးတနက်ပေါ့နော်တနက်လုတ်ပြီးစားရရှိရဲ့နောက်မုံလိုမျိုးဆိုလို့ရှင်လဲမယန်းယိုတို့မယန်းပြားတို့တရေစာနေနဲ့အဲ့လိုမျိုးလဲစားကြတယ်နော်ဟုတ်တယ်အော်မင်းညာစီစံမို့လို့ဒီမယန်းသီးငပိကျက်လုတ်တဲ့နေနဲ့ပြောရအောင်မယ်လေအဲအဲ့ငမယန်းသီးငပိကျက်လုတ်တဲ့နေရလေတဲ့ပြောရမယ်ဆိုလွတ်လွတ်လေးပဲစွစွအတိုင်းလို့ပဲသွားမယန်းသီးနုနုလေးတွေကိုထိတ်ကိုဖြတ်ပြီးတချမ်းချမ်းတချမ်းချမ်းပြီးတော့အလင်းအစီလေးတွေကိုထုတ်ပြီးတော့ဒီအဲ့မယန်းသီးလေးတွေကိုချိန်ညက်အောင်ထောင်းထားပါချိန်ညက်ထောင်းထားပြီးသွားပြီလို့ဆိုလို့ရှင်တော့ဒီကြက်သွန်ဖြူကြက်သွန်နေပြီးတော့အယောင်တင်မုတ်လို့နဲ့ထည့်ပြီးတော့အဲ့မယန်းသီးထောင်းထားလေးနဲ့သွားရောပြီးမိလိုက်ရုံပဲပြီးနောက်ဆုံးကြတော့မှဒီစာတို့ဒါပစွန်ချောက်တို့နောက်ပြီးတော့စိတ်စိမ့်စားငပိတို့ထည့်ပြီးတော့ချက်
live resolution เนี่ย ตามမြန်မာတွေကြိုက်တယ်ဒီမယန်တင်းရဲ့ပြည့်စက်တွေဟာတွေရတိုင်းအင်းတတ်တယ်เนาะဒါလည်းအရင်ကြိုက်ကြပြီးတော့ချက်ချလေးရှိရင်ဟင်းရပဲเนาะကဲတော့မယန်တင်းကိုပေါ့เนาะဘယ်လိုပုံစံနဲ့ချက်လို့ရဆိုတာလည်းပြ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 ီးဆိုတော့မယန်ပင်ရဲ့အကြောင်းဆက်ပြီးတော့ပြပြလိုက်မယ်เนาะပြပြလိုက်ဆိုင်ထဲမှာဖျားတလောက်ဆိုလို့ရှိရင်เนี่ยမယန်ပင်ကအရှိတောင်အရှာဒေသတွေမှာပဲပေါက်တယ်တူအားကြတော့ဒီအ
Mayan being a bonsataro, to a jet to ya, two we all take this as she ate, as our ye awatale gowne, and we are mimaning it, the two day by solution, a jaya also re you attend at the Mayan being new signing she. How day, to a nishaka, a pin lepsi day, or to a bomb abyss in Natone, Piatuma, a point point, now brought the Kuruka song no solution at the yam, maybe. I come on it to a dima, so a chodine, a chin dinner she, or a chin dia may lavish, so a yawa limo yam she, and a USA lady, a chodi tapu roji. ဟုတ်တယ်အချို့တရားကြတော့မဲ့ပြီဆိုလို့ရှင်အရာဝါဘာဖြောဖြောအရာရှိရဲ့ပြီးတော့အရာသားကြတော့ချင်ချိုလေးနော်ကဲဒါမှုတီးတလောက်ကတော့ဘောနော်မယန်းပင်ကွာတချို့ဒေတာတွေမှာကြတော့မယန်းပင်လို့လည်းခေါ်လို့ရှိရဲ့အမွန်ဘာသာနဲ့ဆိုလို့ရှင်ဘရန်ဒါမှမဟုတ်ဘရိုင်းလို့ခေါ်ရဲတဲ့တဝဲလို့ဆိုလို့ရှင်ဟောရဲစင်တီစင်ပန်လို့လည်းခေါ်လို့ရှိရဲတဲ့ဟုတ်ပါပြီကဲဒါဆိုလို့ရှင်ခုယမင်